ဒီနေ့ပြပချင်တာကတော့ကျွန်တော်တို့ထိုင်းနိုင်ငံကစင်ကာတူကိုပြဖြစ်တဲ့နေပေါ့နော် 7-11 ဆိုင်ရှိတယ်မှာလည်းရှိတယ်အခုပုံစံကတော့ကျွန်တော်တို့ငွေဖြစ်လို့မရဘူးပေါ့နော်အဲ့တော့ကျွန်တော်တို့စခွင်တို့လိုက်ပြီဆိုရင်တို့ရဲ့ list တွေနော် language တွေကြာလာမှာပေါ့နော်ဒီ language တွေမှာ English language လည်းပါတယ်မြန်မာ language လည်းပါတယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့မြန်မာ language ကိုကျွန်တော်ရွေးလိုက်မယ်ရွေးပြီးဝိုင်းဆိုရင်ကျွန်တော်တို့ဖုံးငွေဖြစ်မယ်ဆိုရင်ဖုံးငွေဖြစ်မယ်ဟာကိုလက်ရှာပြီးတော့ကျွန်တော်တို့ဒီ description မှာနှိပ်လိုက်ရုံပဲပေါ့နော်အဲနှိပ်ပြီးဝိုင်းဆိုရင်ကျွန်တော်တို့ဒီပေါ့နော်ကျွန်တော်ဖုန်းနံပါတ်ကိုကျွန်တော်တို့ထည့်ခိုင်းလိုက်မယ်ပေါ့နော်အဲဖုန်းနံပါတ်ထည့်ခိုင်းတဲ့အချိန်မှာဖုန်းနံပါတ်ကိုသိချာကျွန်တော်တို့ဒီဖုန်းနံပါတ်ရိုက်ထည့်ပေါ့နော်မြန်မာဘာသာပြောင်းထားတာဆိုတော့ကျွန်တော်တို့အင်္ဂလိပ်လိုပဲဖြစ်ဖြစ်နော်ကိုချက်တဲ့ဘာသာပြောင်းပြီးလုပ်လို့ရတာပေါ့နော်အဲ့တော့ကျွန်တော်ပေးဖြစ်မဲ့ဖုန်းနံပါတ်ကိုဖြည့်လိုက်ပြီဖြည့်လိုက်ပြီးဝိုင်းဆိုရင်ကျွန်တော်တို့အတီပြူနံပါတ်ဖုန်းနံပါတ်ကိုသိချာပြန်စစ်ပြီးဝိုင်းဆိုရင်ကျွန်တော်တို့အတီပြူမီပေါ့နော်ကျွန်တော်အဲ့ဒီကောင်နှိပ်လိုက်မယ်နှိပ်လိုက်တဲ့အခါမှာလည်းကျွန်တော်တို့အကြာကြီးဂျမ်းပစ်ထားလို့မရဘူးပေါ့နော်။အကြာကြီးပစ်ထားရဲဆိုရင်ကျွန်တော်အစပြန်ဝတ်တက်တယ်။သူစက္ကန့်ပိုင်းနေပေါ့နော်။အဲ့ဒီအတွင်းမှာအမြန်ဆန်ရိုက်ထည့်ရတာပေါ့နော်။အဲ့တော့ကျွန်တော်တို့ဒီမှာဖုန်းနံပါတ်ကျွန်တော်တို့ရိုက်ထည့်မယ်။မြန်ဆန်ရိုက်ထည့်ပေါ့နော်။မြန်ဆန်ရိုက်ထည့်ဝတ်စားနဲ့ဖုန်းနံပါတ်6ဟာမှန်ကိုဈေးဆက်ပြန်ဆက်။နောက်ဆိုရင်ချားဖုန်းနဲ့ရောက်ပါမှာဆိုလို့။အဲ့တော့ debut menu နှိပ်လိုက်ပြီဆိုရင်ကျွန်တော်တို့ဒီနောက်တစ်ဆင့်သွားမှာပေါ့နော်။နောက်တစ်ဆင့်မှာကျွန်တော်တို့ဒီဘလောက်နော်အနည်းဆုံးထည့်နိုင်လို့ရလဲဆိုတဲ့ဟာတွေအကုန်ပေါ်လာတာပေါ့နော်အနည်းဆုံးသူကဘတ်10ရာနေစပြီးဘတ်9ကဒီထည့်လို့ရပါပေါ့နော်အဲ့တော့ကိုကကျွန်တော်တို့200ပေါ့နော်200ထည့်မယ်200ထည့်မယ်ဆို200ကိုနှိပ်လိုက်မယ်အဲ့တော့အဲ့မှာတစ်ခုအရေးကြီးလာကပတ်စံကအဟောင်းတွေပေါ့နော်အရင်နွမ်းနေတဲ့ဟာတွေမရဘူးအဲ့တော့အဲ့ဒါသတိထားရမယ်အဲ့တော့ကျွန်တော်ဒီဖုန်းနံပါတ်တွေကိုသူကပတ်စံထည့်တော့မယ်ပေါ့နော်အဲ့တော့ဒီဆက်ထဲရအပေါက်ထဲကိုပတ်စံအပြည့်ထည့်ပေးရပါပေါ့နော်အဲ့တော့သူကကျွန်တော်အခွန်အပါဝင်ဆိုရင်10ချက်ပူတယ်ပေါ့နော်အဲ့တော့210ထည့်ပေးရမယ်ပေါ့နော်အဲအခု100ဝင်သွားပြီနောက်တစ်ရက်ထပ်ထည့်မယ်နောက်တစ်ရက်ထပ်ထည့်ပြီးဝိုက်ဆိုရင်သူကအဲ့ဒီမှာနော်200ပြန်ဖြုတ်ရမယ်ပေါ့နော်သူ200ပြောက်အဲ့တော့ကျွန်တော်ကဘတ်10ပေါ့နော်10ပြန်ထည့်ရအောင်မယ်အဲ့ဒီမှာကျွန်တော်ပြဿနာကဘာဖြစ်လဲဆိုတော့ဟိုအမှကျွန်တော်အဲ့ဒီနော်ခြေစည်းထည့်တဲ့အချိန်မှာအောက်ကနေပြန်ထွက်လာကျွန်တော်သတိမထားမိဘူးပေါ့နော်ဘာဖြစ်တယ်လဲမသိဘူးပေါ့ကျွန်တော်ပထမဆုံးဖြည့်တဲ့အချိန်မှာကျွန်တော်ဒါကိုအတွေ့အကြုံနေနဲ့ရအောင်ပြပြပြထားပါအဲ့တော့အောက်ကခလုတ်လေးနှိပ်ကြည့်လို့အဆင်မပြေဘူးအောက်မှာလည်းကျွေးစည်းရပြန်ထွက်လာတာပေါ့နော်အဲ့ဒါသတိမထားမိဘူးပြီးတော့မှအဲ့ကောင်ကိုကျွန်တော်ပြန်ပြေးယူပြီးတော့ပြန်ထည့်ကြည့်တော့လည်းမရဘူးပြီးတော့ဘယ်ဟုတ်မလဲသူကအ ਨੇ ဆုံးသူကဟိုပါပေါ့နော်ငါးပြားစီပေါ့နော်ငါးပြားစီကျွန်တော်နှစ်ပြားထည့်လိုက်တာပေါ့နော်အဲငါးပြားစီနှစ်ပြားထည့်လိုက်တဲ့အချိန်မှာသူက complete ဖြစ်သွားတယ်ပေါ့နော်ဒီမှာကတော့ plan ဝယ်တာပုံစံမျိုးကိုသူက smart လုပ်တယ်လို့ပေါ့နော် smart လုပ်တယ်လို့ခေါ်တာပေါ့အဲ့တော့ကျွန်တော်ကအရင်ရှိမှာ plan ဝယ်ထားရဆိုရင်ပတ်စံအလိုလိုသူ့မောင်ကိုဖြတ်သွားပေါ့နော်ပုံမှန်ဆိုရင်ဒီမှာကျွန်တော်က200ပတ်ထပ်ထားရဆိုတော့200ပတ်ပေါ်အောင်ပေါ့အဲ့လိုမပေါ်ဘဲနဲ့ကျွန်တော်ဘာဖြတ်သွားလဲဆိုတော့ကျွန်တော် zero ဖြတ်သွားရဆိုတာ plan auto ဝယ်သွားတာပေါ့နော်အဲ့တော့ဒီမှာကကျွန်တော်ခုနကပြရတဲ့အတိုင်းပဲသူကတော့၅ပြားစီ၁၀ပြားစီဘာညာရရဲဆိုပေမဲ့၁၀ပြားစီလက်မခံဘူးဆိုရင်၅ပြားစီ၂စိတ်ထည့်ပေါ့နော်နောက်ဆုံးမရှိဘူးဆိုရင်ကျွန်တော်ဒီပတ်စံအရွက်20ပေါ့နော်20နဲ့ထည့်ပေါ့အဲ့တော့ကျွန်တော်တို့ဒီမှာဘတ်200ပေါ့နော်ကျွန်တော်ဖုန်းနံပါတ်ပြင်ချိလိုက်တဲ့အခါမှာခုနကဘတ်200ဝင်လာပြီပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာတတိထားမှာကျွန်တော်တို့ပတ်စံအဟောင်းနေမယူပဲနဲ့ပတ်စံနဲ့လက်တဲ့ဟာတွေယူပါပေါ့နော်အဲ့တော့ငွေဖြည့်တာတော့ဒါပါပဲအားလုံးအဆင်ပြေကြပါစေနောက်ထပ်အကြောင်းအရာတွေကိုကြည့်အောင်ကျွန်တော်ရဲ့ channel ကိုလည်း subscribe လေးနှိပ်ပေးထားကြပါကျေးဇူးများကြီးတင်ပါတယ်